ကျွန်တော်တို့လူတွေကန်လိုက်ပြီဆိုတော့လေသူတို့ထဲမှာသူတို့စိတ်ထဲမှာကြောက်စိတ်အများနဲ့ဝင်နေရပေါ့နော်ဒီမွေလေးတွေမွေးတော့မယ်ဆိုရင်ကျွန်တော်တို့ဒီခဏခဏမကင်မှုရယ်ဒီခဏခဏကင်နေကြောက်စိတ်ဝင်ပြီးတော့ swap ပေါ့နော်စိတ်ဖြစ်စည်းမှုဝင်ပြီးတော့ဒီအစာမစားတာမျိုးလေးတွေအဲ့လိုလေးတွေဖြစ်လာနိုင်တာဖြစ်တဲ့တော့ဒီတိုင်းအလှကြည့်ဖို့ပဲကျွန်တော်ကတော့အာကြံပေးပါတယ်ခင်ဗျာဟုတ်အာကြိုက်တက်လားဆိုတော့လုံးဝတော့ဟိုဒီတိုင်းကင်နေနဲ့တော့မကြိုက်တတ်ပါဘူးခင်ဗျာဟုတ်အပူတင်းလေးတွေကတော့ကျွန်တော်ကင်လိုက်ရင်ဟိုစိုက်တို့ပြီးတော့ပေါ့နော်သူတို့ဒီကြောက်စိုက်ဝင်ပြီးတော့ဘောလုံးလေးဖြစ်သွားတဲ့ပုံစံလေးကအရန်ကိုချစ်ဖို့ကောင်းတယ်ပေါ့နော်ဒီကောင်လေးကိုတော့ကျွန်တော်အရန်ချစ်တယ်ပြီးတော့သူတို့ကလူအန်နေရမပြူတတ်ပါဘူးခင်ဗျာပြီးတော့အစာကတော့သူတို့ကတော့အရန်ပြိပရာမများဘူးကျွန်တော်တို့အသားလုံးဝမစားပါဘူးရွက်နဲ့အသီးမှန်ရင်တော့အကုန်စားပါတယ်ခင်ဗျာအော်ဟုတ်ကဲ့ကျွန်တော်နာမည်ကတော့ဟိုကိုရဲရင်ပဲဖြစ်ပါတယ်ကျွန်တော်ဒီဆိုင်နာမည်လေးကတော့မြန်မာဘီတာကင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်အဲကျွန်တော်ကကျောင်းဆိုင်မှာရနိုင်တာကတော့ဒီမြန်မာဘီတာကင်းအလှမွေးငါးဆိုင်ဖြစ်တဲ့အတွက်ဒီအလှမွေးငါးကိုတော့ကျွန်တော်အဓိကရောင်းတယ်ပေါ့နော်အဲ့အပြင်ကျွန်တော်ဒီဝါသနာပါတဲ့ဒီသတ္တဝါလေးပေါ့နော်ဥပမာမွေတို့ခွက်တို့ပေါ့နော်အရင်တော့ကဒီကြွက်တို့ပါတော့ရောင်းခဲ့ဘူးပဲပေါ့နော်ဟန်စတာလေးပေါ့နော်အဲ့တော့အခုလောလောဆယ်တော့ကျောင်းဆိုင်မှာဒီထူးစားတဲ့ကောင်လေးဆိုရင်တော့မွေတို့ပါတော့ပေါ့နော်လှိတ်လေးတို့ပါတော့ရှိမယ်ဗျအဓိကကတော့ငါးရောင်းလာဖြစ်တဲ့အတွက်ငါအမျိုးစုံကိုအဝယ်ယူရရှိနိုင်ပါခင်ဗျာဟုတ်ဟောထူးဆန်းတဲ့ငါးလေးတွေဆိုရင်ကျွန်တော်ရှိမှာဒီငပူတင်းလေးတွေပေါ့နော်ကျွန်တော်တို့လူအကြိုက်အများဆုံးဖြစ်တဲ့ဒီငပူတင်းလေးတွေရှိမယ်ပြီးရင်ကျွန်တော်တို့အကျွန်တော်တို့အခုလက်ရှိအများဆုံးမွေးနေတဲ့ဒီဖိုက်တာငါးပေါ့နော်ဖိုက်တာဒီဖိုက်တာငါးအဲထဲမှာဆိုရင်လည်းလိုင်းအစုံလေးလေးရှိတယ်ကျွန်တော်တို့ထိုင်းအင်ဖို့အတွင်းတဲ့ငါးလေးတွေလည်းရှိတယ်အဲ့လိုငါးအမျိုးအစားလေးတွေတော့အခုလက်တော်ရှိမယ်ပေါ့နော်ပြီးရင်ဖလာဝါဟွန်းလေးတွေကျွန်တော်တို့ဖန်စီငါးလေးတွေရွှေငါးလေးတွေပေါ့နော်ကျွန်တော်အမျိုးစုံဝယ်ယူရရှိနိုင်ပါတယ်ခင်ဗျာဟုတ်အမွေကတော့ကျွန်တော်တို့ fame ပေါ့နော်ကျွန်တော်တို့ရကန်းချိုးလို့လည်းခေါ်တယ်ကျွန်တော်တို့မွေသူတော်လို့လည်းခေါ်တဲ့မွေအမျိုးအစားလေးတွေကိုကျွန်တော်ရှင်မှာဒီရရှိနိုင်ပါတယ်ခင်ဗျာဟုတ်ကျွန်တော်တို့ vein လို့ခေါ်ပါတယ်ခင်ဗျာဟုတ်ကျွန်တော်တို့ဒီမြန်မာခေါ်တော့ဒီမွေသူတော်ပေါ့နော်မွေသူတော်လို့လည်းခေါ်တယ်ရကန်းချိုးလို့လည်းခေါ်ပါတယ်ခင်ဗျာဟုတ်အကိုက်တက်လားဆိုတော့လုံးဝတော့ဟိုဒီတိုင်းကင်နေနဲ့တော့မကိုက်တက်ပါဘူးခင်ဗျာဟုတ်ตัวอะไรก็เนาะตู้เนี่ยอาตาทุกข์ๆนาจินทวาดาเพียบๆทุกข์ๆที่มีดาเพียบๆส่วนเองเนาะหลั่นมีหัดตาမျိုးไก่ตัดตาမျိုးเนาะดาก็ตระวาไล่มาเนาะရှိပါတယ်ခင်ဗျာဒီကောင်นี่ก็တော့အစိတ်လုံးဝတော့မရှိပါဘူးခင်ဗျာလူအန်နေဖြစ်နေနိုင်တော့တဲ့အစိတ်သူရှင်မှာမရှိပါဘူးခင်ဗျာဟုတ်အေးစေးစေးလေးဝေးလို့ရပါတယ်ခင်ဗျာဟုတ်ဒါကတော့ကျွန်တော်ရဲ့ဒီထားတဲ့ပုံစံလေးပေါ့เนาะကျွန်တော်ကဒီကန်လေးထဲမှာဒီရေဆက်ဆက်လေးလက်နှလုံးစာလောက်ထည့်ထားတယ်ပေါ့เนาะကြောက်ကတော့ဒီတိုင်းပဲကျွန်တော်အလထည့်ပေးထားတာဖြစ်တယ်ဒီကြောက်ဒီလက်နှလုံးလောက်ထားပြီးဝိုင်းအပေါ်မှာသူတို့အတွက်နေဖို့အတွက်ဒီတက်ကိုင်းလေးတွေပေါ့နော်ထောင်ထားပေးဖို့အဲ့လိုပေါ့ထားထားပေးဖို့လိုအပ်ပါတယ်ခင်ဗျာဟုတ်အပူချိန်တွေပါတွေကတော့မလိုအပ်ပါဘူးခင်ဗျာသူတို့ကဒီအရန်အေးတာကြီးကိုလည်းမကြိုက်သလိုအရန်ပူတာကြီးကိုလည်းမကြိုက်ပါဘူးခင်ဗျာမွေပြစ်တဲ့အတွက်သူတို့ကတော့ဒီပေါ့နော်နည်းနည်းလေးအေးတာလေးကိုတော့ပို့ပြီးတော့ကြိုက်မယ်လို့ကျွန်တော်ထည့်ပါတယ်ခင်ဗျာဟုတ်ဒီမွေကိုအစာကျွေးတော့ကျွန်တော်တို့ဒီသူတို့ရဲ့တဘာဝအကြောင်းရင်းလေးကိုဟိုကျွန်တော်တစ်ချက်ပြောပြပေးခြင်းပါတယ်ဒီမွေတွေကဒီတဘာဝမှာဆိုရင်ကျွန်တော်တို့ဒီအပင်ပေါ်တွေမှာနေတဲ့ဒီပုတ်တင်ညိုလေးတွေတို့အိမ်မြောင်လေးတွေတို့ပြီးတော့ငါးလေးတွေကိုဖန်ဆာဖြစ်ပါတယ်ကျွန်တော်ကတော့အခုလက်ရှိကျွေးနေတာကတော့ဒီငါးလေးတွေကအဓိကကျွေးနေရပဲဖြစ်ပါတယ်ခင်ဗျာဟုတ်မွေတကောင်ကတော့နေတိုင်းအစာကျွေးဖို့တော့မလိုအပ်ပင်မဲ့သူတို့ဘိုက်စားတဲ့အချိန်ကျရင်ပုံမှန်စားမှဖြစ်တဲ့အတော့ကျွန်တော်တို့ထည့်ထားပေးဖို့တော့လိုအပ်ပါတယ်ဒါပေမဲ့တစ်ခါစားပြီးဝင်အနည်းဆုံးဒီ3ရက်4ရက်လောက်ပေါ့နော်ဥပမာပေါ့ဒီတက်တကောင်ကောင်ပေါ့အစာမစားဘဲနဲ့အနည်းဆုံးတစ်လအထိနေနိုင်ပါတယ်ခင်ဗျာဟုတ်ဒါပေမဲ့သူတို့ကတော့ဘိုက်ကတော့စားပင်မဲ့ဟိုမသေးဘူးပေါ့နော်တစ်လလောက်အထိကိုအေးဆေးလေးနေနိုင်ပါတယ်ခင်ဗျာဒီကောင်ကြီးကတော့အလေးထားပြုမှုတော့မရှိဘူးဒါပေမဲ့သူတို့ရဲ့ကြောက်စိတ်ကျွန်တော်ရဲ့ဒီအရင်မွေပတ်မှာမကြွမ်းမင်မဲ့လို့ကျွန်တော်တည့်ရဲ့ဟာလေးကိုတော့ပြန်ပြီး share ပေးခြင်းလေပေါ့နော်ကျွန်တော်ဒီတဘာဝမှာဆိုရင်သူတို့ကိုဒီသူတို့အရင်ကြောက်တယ်ပေါ့နော်တဘာဝမှာဆိုရင်သူတို့ဒီခွေးတွေကြောင်နေဥပမာပေါ့ဒီဟိုတတော်ဝါတော်ရိုင်းတတော်ဝါတွေပေါ့နော်အများကြီးဖန်ဆားလေးရှိတယ်ပေါ့နော်သူတို့ကတော့ဘာမှဟိုဖန်ဆားလေးမရှိပေမဲ့သူတို့အန်ရပြုနိုင်တဲ့တတော်ဝါရှိတာဖြစ်တဲ့အတော့ကျွန်တော်တို့ကလူတွေကျွန်တော်တို့လူတွေကန်လိုက်ပြီဆိုတော့လေသူတို့ထဲမှာသူတို့စိတ်ထဲမှာကြောက်စိတ်အများနဲ့ဝင်နေရပေါ့နော်သူတို့ကိုတတ်တော့မှာလားသူတို့ကိုတစ်ခုခုလောက်တော့မှာလားဆိုရယ်စိတ်ဝင်နေတာဖြစ်တဲ့တော့ဒီမွေလေးတွေမွေးတော့မယ်ဆိုရင်ကျွန်တော်တို့ဒီခဏခဏမကင်မှုရယ်ကိုယ်တိုင်မင်းဒီအိမ်မှာပေါ့ကျွန်တော်တို့ဘယ်လိုပြောရမလဲပေါ့နော်ဒီအိမ်မှာအလားကြီးအောင်တတ်တတ်ပေါ့နော်မကင်လဲလို့မပြောပါဘူးကင်လို့ရပါတယ်ဒါပေမဲ့ဒီခဏခဏကင်နေကြောက်စိတ်ဝင်ပြီးတော့ swap ပေါ့နော်စိတ်ဖြစ်စည်းမှုဝင်ပြီးတော့ဒီအစာမစားတာမျိုးလေးတွေအဲ့လိုလေးတွေဖြစ်လာနိုင်တာဖြစ်တဲ့တော့ဒီတိုင်းအလားကြီးဖို့ပဲကျွန်တော်ကတော့ကြံပေးပါတယ်ခင်ဗျာဟုတ်ငပူတင်းလေးရဲ့ထူးဆန်းတာကတော့ထွေထူးထူးတော့မဟုတ်ပါဘူးခင်ဗျာကျွန်တော်အခုလက်ရှိဆိုရင်ငပူတင်းလေးတွေကလည်းတော်တော်လေးလူကြိုက်များနေအောင်တွေ့ရလို့ဒီအကြောင်းလေးကိုထည့်ပြောရခြင်းဖြစ်ပါတယ်ဒီငပူတင်းကတော့ကျွန်တော်တို့ဘယ်ဘက်ကမှလာတာမဟုတ်ပါဘူးကျွန်တော်တို့ ARWD ဘက်တို့ကော့တောင်ဘက်တို့ကနေပြီးတော့ဒီဆင်းလာတဲ့ဒီမြန်မာမျိုးရင်းလေးပဲဖြစ်ပါတယ်ခင်ဗျာဒါပေမဲ့ဒီငပူတင်းလေးတွေကတော့ကျွန်တော်ကင်လိုက်ရင်ကိုစိုက်တို့ပြီးတော့ပေါ့နော်သူတို့ဒီကြောက်စိုက်ဝင်ပြီးတော့ဘောလုံးလေးဖြစ်သွားတဲ့ပုံစံလေးကအရန်ကိုချစ်ဖို့ကောင်းတယ်ပေါ့နော်
ပြီးတော့ဒီငပူတင်းလေးရာဆိုလဲဒီအစိတ်မရှိပါဘူးခင်ဗျာတချို့ငပူတင်းလေးဆိုရင်ဆူဆူမိတာတို့ဘာလို့ဆိုရင်အစိတ်ရှိတယ်နောက်ပြီးကျတော့ဒီငပူတင်းလေးရာလဲအရန်ကြီးထွားတဲ့မျိုးထဲမှာလဲမပါတာဖြစ်တဲ့အတွက်အခြားငါးလေးတွေနဲ့ရောမွေးဖို့အတွက်လဲတင့်တော်ပါတယ်ခင်ဗျာဟုတ်အဲ့ဒါကြောင့်ကျွန်တော်ဒီငပူတင်းလေးကိုထည့်ပြီးပြောရခြင်းဖြစ်ပါတော့အစိတ်ရှိတဲ့အမျိုးတွေတော့မရှိပါဘူးခင်ဗျာငပူတင်းကတော့သူကအသားစားလေးတွေဖြစ်တဲ့အတွက်ကျွန်တော်တို့တချို့ငပူတင်းနေဆိုရင်တော်တော်လေးကြီးတဲ့ငပူတင်းနေဆိုရင်ကျွန်တော်တို့ဒီမာကြောတဲ့ကနန်းအခုံလို့ဘာလို့တော့မှသူကိုက်နိုင်တဲ့အနေသားရှိရေပေါ့နော်သူတို့ရဲ့သွားလေးတွေအားဆိုရင်ကျွန်တော်လူသွားလိုပဲကျွန်တော်နှစ်ချောင်းပါရှိရေပေါ့နော်အားဖြစ်တဲ့တို့ကကျွန်တော်တို့ဒီလူတွေပါလက်တွေကိုက်မိရင်ဟိုပောက်တာတို့ကျွန်တော်တို့ဟိုဟာဖြစ်သွားပဲ့သွားတာတို့ဖြစ်နိုင်ပါလိမ့်ခင်ဗျာဟုတ်အဲသူကတော့ဒါကျွန်တော်ရဲ့အချက်ဆုံးလို့ပေါ့အရင်ဆုံးဒါပြောချင်တာပေါ့နော်ကျွန်တော်ဒီကောင်လေးကိုစပြီးတော့မွေးပြတာတော့ကျွန်တော်ရဲ့အတီးတယောက်အိမ်ကဒီအီကွာနာပေါ့နော်သူ့ရဲ့နာမည်အီကွာနာကျွန်တော်တို့အာဖရိကဘက်ကနေပြီးတော့လာရလို့သိရှိရပါတယ်ကျွန်တော်တကယ်လို့စကားပြောမှားသွားရင်လည်းတောင်းပန်ပါတယ်အဲ့ဘက်ကလာရလို့သိရှိရပါတယ်အပူပိုင်းဒေတာပေါ့နော်အဲသူ့ကိုမွေးရတဲ့အကြောင်းရင်းကကျွန်တော်တကယ်ချင်းရှိမှတွေ့ရင်းနဲ့ကျွန်တော်ဒါသဘောကျပြီးတော့စပြီးတော့မွေးတယ်ကျွန်တော်စပြီးမွေးတဲ့အခါကျတော့ကျွန်တော်ဘယ်လောက်မှစမွေးလဲဆိုတော့ဒီ9လက်မလောက်ရှိတဲ့အရွယ်ပေါ့နော်ကျွန်တော်စပြီးတော့မွေးခဲ့တယ်ဒီကြားထဲမှာလည်းခဏခဏပျောက်တာမျိုးလေးရှိရပေါ့နော်ဒါပေမဲ့ရေစက်ဆုံလို့ဟိုပါကံပါလို့ပြတ်ဆုံးတယ်လို့ပဲဆိုရမှာပေါ့เนาะအခုတော့ဆယ်တော့ကျွန်တော်ရဲ့အကောင်လေးอ่ะဆိုရင်တစ်နှစ်ခွဲตาလေးဖြစ်နေပေါ့เนาะအဲ့တော့ဒီကောင်လေးကိုတော့ကျွန်တော်အရန်ချစ်တယ်ပြီးတော့သူတို့ကလူအန်ရယ်မပြုတ်တတ်ပါဘူးခင်ဗျာပြီးတော့အစာကတော့သူတို့ကတော့အရန်ပြိပရာမများဘူးကျွန်တော်တို့အသားလုံးဝမစားပါဘူးသူတို့စားတာကတော့ဒီအရွက်လေးတွေအသီးလေးတွေဥပမာပေါ့เนาะကျွန်တော်တို့ကစုံရွက်ဆိုလဲစားတယ်အရွက်နဲ့အသီးမှန်ရင်တော့အကုန်စားပါတယ်ခင်ဗျာအဲသူတို့အတွက်အဓိကကောင်းတာကတော့ဆက်လက်ရွက်တို့ပြီးတော့ဒီမုံရင်းတို့ကော်ဗီတို့အဲ့လိုနောက်ပြီးကြတော့ဒီမုံလာဥတို့အဲ့ဒါတွေကျွန်းချင်းအပြည့်သူတို့ရဲ့ကာလာပိုင်းကိုပို့ပြီးကောင်းမှုပါတယ်ပြီးတော့အပူပိုင်းဒေတာကလာလာဖြစ်တဲ့တော့ကျွန်တော်တို့နေပြပေးဖို့လိုအပ်ပါတယ်ကျွန်တော်တနေ့ကိုကျွန်တော်ဆိုရင်တနေ့ကိုအနည်းဆုံးဒီပေါ့နော်အာနာယီခွက်လောက်ပေါ့15မိနစ်မိနစ်20လောက်ပေါ့အဲ့လောက်ကိုကျွန်တော်နေပြပေးတယ်ပြီးရင်သူနဲ့လိုအပ်တဲ့ဒီ UV မီးလေးတွေကိုလည်းကျွန်တော်တို့ဝယ်ပြီးတော့တေချာမွေးတာကပို့ပြီးတော့ကောင်းပါတယ်ဟုတ်အဲ့လိုပဲပြောချင်ပါတယ်ဟုတ်ကျွန်တော်ရဲ့ဒီတာမွေကြောင်မြောင်းဘုရားတုတ်တိလမ်းအိမ်နံပါတ်96မှာရှိတယ်ဒီမြန်မာဘီတာကင်းဆိုင်လေးကိုလည်းဒါကျွန်တော်ရဲ့ဒီမိတ်ဟောင်းမိတ်ဆွေတီးတဲ့မိတ်ဆွေလည်းရှိသလိုမတီးတဲ့မိတ်ဆွေလည်းရှိသေးရဆိုရင်လာရောက်အားပေးလို့ရပါတယ်ကျွန်တော ရဲ့ဆိုင်မှာရရှိနိုင်တာကတော့ဒီအလာမွေးငါးဆိုရင်အမျိုးစုံရရှိနိုင်တယ်ဒီထူးဆန်းတဲ့တတော်ဝါလေးတွေကိုပို့ပြီးတော့ကျွန်တော်ကိုယ်တိုင်လည်းကြိုက်တာဖြစ်တဲ့အတွက်အများတန်းဟိုရရင်ရသလိုကျွန်တော်တင်မင်းနေပါတယ်ပြီးကြရင်တော့ဒီအလာမွေးငါးနဲ့ပတ်သက်တဲ့ဒီပေါ့နော်ဒီပစ္စည်းလေးတွေအစာဆေးစကားပေါ့နော်အစာရှိတဲ့ပြည့်အကုန်လုံးကိုလည်းဝယ်ယူရရှိနိုင်ပါသေးတယ်ခင်ဗျာပြီးရင်တော့ဒါဟုတ်ပါတော့เนาะဒီငါးလေးတွေမွေးရတာပြင်းနေတဲ့သူတွေအတွက်လည်းကျွန်တော်ကဒီကျွန်တော်ခုနပြောသလိုပဲထူးဆန်းတဲ့သတ္တဝါလေးကြိုက်တဲ့ဖြစ်တဲ့အတွက်နောက်ပိုင်းနေမှာလည်းပို့ပြီးတော့ဒီထက်ထူးဆန်းတဲ့သတ္တဝါလေးတွေထပ်ပြီးတော့တွင်းပေးသွားပါအောင်မယ်ပြီးကြရင်တော့ဒီလိုမွေလေးတွေပြီးတော့ဒီငှက်ကလေးတွေပေါ့เนาะအဲ့ဒါကြီးအားလုံးကိုကျွန်တော်ဟိုထပ်ပြီးတော့ပြင်ပြီးတော့တင်နေပါတယ်လို့ပြောချင်ပါတယ်ခင်ဗျာအားလုံးပဲဝဲခန့်ပါ